င်္ဂလာပါကျွန်တော်ကဂရင်900ထုခုစေယုံကြီးရန်ကုန်ကအသေးနှစ်တဲကြည်လမ်းကြောင်းခွဲစိတ်ကူးပညာဌာနကဒေါက်တာမျိုးစင်ဖြစ်ပါတယ်ဒီနေ့ပြုလုပ်တဲ့ program မှာကျွန်တော်ပါဝင်ဆွေးနွေးလိုတဲ့အကြောင်းအရာကတော့ diagnosis of HCC အသေးကင်ဆာဖြစ်ကြောင်းဒီပြုစမ်းသပ်စစ်ဆေးခြင်းအပိုင်းဖြစ်ပါတယ်ဒီအကြောင်းနဲ့ပတ်သက်ပြီးပြောရမယ်ဆိုရင်ဒီအသေးကင်ဆာတွေဟာတီပြုစမ်းသပ်စစ်ဆေးဖို့ဆိုရင် imaging လို့ခေါ်တဲ့ပုံရိပ်ပေါ်နည်းပညာတွေကအဓိကအရေးကြီးတဲ့နေရာမှာပါဝင်ပါတယ်။အသေးကင်ဆာတွေဟာအခြားကင်ဆာတွေနဲ့မတူတာကဒီပုံရိပ်တွေပေါ်မှာပေါ်တဲ့ပုံရိပ်သဏ္ဍာန်တွေပေါ်ကြည့်ပြီးတော့ကင်ဆာဖြစ်တီပြုနိုင်တယ်။အခြားကင်ဆာတွေမှာတော့အသားစနမူနာယူရမယ်။ဓာတ်ခွဲစမ်းသပ်စစ်ဆေးမှုတွေဖြေရမှာပဲကင်ဆာဖြစ်တီပြုနိုင်တယ်။အဲ့ဒီတွေဒီအသေးကင်ဆာဖြစ်နိုင်ခြေများတဲ့နာတာရှိအသေးရောင်ယောဂါရှိသူတွေအသေးချောက်ယောဂါရှိသူတွေမှာဒီ CT MRI ပုံရိပ်တွေပေါ်မှာပေါ်ရဲ့ပုံရိပ်သဏ္ဍာန်တွေကိုကြည့်ပြီးတော့အသေးကင်ဆာဖြစ်တီးပြုတ်နိုင်ပါလေအဲ့တော့နာတာရှိအသေးရောင်ယောဂါရှိတဲ့လူတွေမှာသူတို့ surveillance test မှာတန်တရားဖြစ်ပွဲအကျိတ်တွင် CT MRI ဟိုပထမဆုံးအဆင့်အနေနဲ့ရရပါမယ် imaging technique တွေထဲမှာ ultrasound လို့ခေါ်တဲ့ TV ဓာတ်မှန် TV ဓာတ်မှန်ကတော့အသုံးပြုတဲ့နည်းစနစ်တစ်ခုဖြစ်တယ်ဒါပေမဲ့ ultrasound ကသူ့ရဲ့အားနည်းချက်ကကင်ဆာအဖြစ်တည်ပြုနိုင်မှုတိကျမှုအားနည်းတယ်။အဲ့ဒီအတွက် ultrasound ကိုတော့ကျွန်တော်တို့က screening test အနေနဲ့ပဲအသုံးပြုတယ်။ ultrasound မှာတန်တရားဖြစ်ပွဲအကျိတ်တစ်ခုတွေ့ရင်တော့ CT MRI ဆက်ရိုက်ရမယ်။ CT MRI ရိုက်ခြင်းအပြင် CT MRI မှာပေါ်တဲ့ပုံရိပ်သဏ္ဍာန်ကိုကြည့်ပြီးအသေးကင်ဆာအဖြစ်တည်ပြုနိုင်တဲ့အပြင် stage cancer staging လို့ခေါ်တဲ့ကင်ဆာအဆင့်ကိုကျွန်တော်တို့လေးလာစမ်းစစ်လို့ရတယ်ဒီလိုစမ်းစစ်လို့ရခြင်းအပြင်အသေးကင်ဆာလူနာတယောက်ကိုဘလို့ကုသမှုနီလန်းနဲ့တင့်တော်တယ်ဆိုတာလေးလာစမ်းစစ်လို့ရတယ်ဒါအပြင်ဒီအသေးကင်ဆာရဲ့ထူးခြားမှုအဖြစ်အသေးအစားထိုးလဲလှယ်ပြီးကုသမှုအတွက်တင့်တော်မှုရှိမရှိဆိုတာလည်း CT MRI မှာကျွန်တော်တို့ဆုံးဖြတ်လို့ရပါတယ်ဒီ CT MRI ရိုက်တဲ့အခါမှာ special technique ကိုခေါ်တဲ့ဒီပုံရိပ်တွေကိုတိကျပြတ်သားစွာထင်ထင်ရှားရှားပေါ်ဖို့အတွက် contrast ဆိုတဲ့ဆေးတစ်မျိုးထိုးပြီးရရတယ် CT MRI တောင်းရင်quadri face ct or dynamic mri ဆိုပြီးတောင်းတယ်ဒါပါဆိုရလိုက်ဆိုရင်ခုန contrast မထိုးခင်မှာ ct တစ်ချိန်ဖြတ်မယ် contrast က arterial system ထဲမှာရှိနေချိန်မှာတစ်ချိန်ဖြတ်မယ် portal system ထဲမှာရှိတဲ့ချိန်မှာတစ်ချိန်ဖြတ်မယ် contrast ထိုးပြီး3 to 5 minute ကြာတဲ့ခါမှာ delay phase ဆိုပြီးတော့တစ်ချိန်ဖြတ်မယ် phase A phase A တိုင်းမှာပေါ်တဲ့ပုံရိပ်တဒန်ကြီးဟာမတူဘဲ क्वे ပြကြပါတယ်ဒီလိုဘာလို့ क्वे ပြစွာပေါ်လဲဆိုတဲ့အကြောင်းကိုအနည်းငယ်ရှင်းပြခြင်းပါတယ်ပုံမှန် normal အသေးဆဲတွေကနေကင်ဆာကြိတ်ဖြစ်ပြောင်းတဲ့အချိန်မှာကင်ဆာကြိတ်ထဲမှာဘာတွေပြောင်းလဲမှုဖြစ်တယ်ဆိုရင်သူ့ရဲ့ hemodynamic changes ဆိုပြောတဲ့သွေးကြောဝင်ထွက်မှုပုံစံတွေပြောင်းလဲသွားတယ်။နောက်ကင်ဆာကြိတ်ထဲမှာရှိတဲ့ cellular ဖွဲ့စည်းပုံတွေနဲ့ normal အသေးဆဲဖွဲ့စည်းပုံတွေကပြောင်းလဲသွားတယ်။အဲ့ထဲမှာအဓိကအရေးပါတဲ့ဒီ hemodynamic changes ဆဲကြိတ်ထဲကိုသွေးကြောဖွဲ့စည်းမှုပုံစံပြောင်းလဲသွားတာပုံမူတည်ပြီးတော့ခုန CT MRI မှာပေါ်တဲ့ပုံရိပ်သဏ္ဍာန်တွေကပြောင်းလဲသွားတယ်။အဓိကကြိတ်တွေမှာ arterial supply များလာတယ် portal flow လျော့သွားတယ်။အဲ့ဒီတွေ့ဒီ CT MRI တွေမှာ arterial phase enhancement လို့ခေါ်တဲ့ဒီ arterial phase မှာဒီအကျိတ်နေရာကထင်ထင်ရှားရှားမြင်ရမယ်။ဘေးနားအသေးစိတ်တွေကဒီအကျိတ်လောက်တိတ်မထင်ရှားဘူး။နောက် delay phase portal phase တွေမှာတော့ဒီ contrast တွေက surrounding parenchyma ထဲမှာပြန့်သွားတဲ့အတွက်ဒီအကျိတ်ထဲမှာဝင်တဲ့ contrast တွေညော့သွားတဲ့အတွက်ဒီအကျိတ်ကအနည်းငယ်မှိန်သွားမယ်။ဒီလိုအချက်တွေတွေ့ရင်ဒီအကျိတ်တစ်ခုဒီသဲကင်ဆာဖြစ်ကြအောင်ကျွန်တော်တို့အတီးပြုတ်ချက်ပေးလို့ရပါတယ်။အဲ့တော့ကျွန်တော်တို့ဆေးရုံကျွန်တော်တို့ဌာနမှာလည်းလူနာတယောက်ကသဲကင်ဆာအကျိတ်တန်တရားဖြစ်ပွဲလက္ခဏာနဲ့လာတယ်။ ultrasound မှာအကျိတ်တွေ့တယ်ဆိုရင်ကျွန်တော်တို့ဒီ quadri face CT ရိုက်ဖို့ကျွန်တော်တို့ပြင်ဆင်ပါတယ်။ဒီ HCC diagnosis အသေးကင်ဆာအတီးပြုတ်ဖို့အတွက်ဆိုရင်အပါဆယ်လို့ခေါ်တဲ့ Asia Pacific ကျွန်တော်တို့နိုင်ငံရှိတဲ့ဒီ Asia Pacific region မှာရှိတဲ့အသေးယောဂါပညာတွေကိုလေ့လာတဲ့ဆရာဝန်တွေစုစည်းထားတဲ့အဖွဲ့ကြီးက2019မှာသူတို့ guideline recommendation ထဲမှာလည်း dynamic CT dynamic MRI နေပြီးဒီ HCC တီးပြုတ်ဖို့အသေးကင်ဆာတီးပြုတ်ဖို့အတွက် first line diagnosis test ဖြစ်တယ်ဆိုတာကိုသူတို့တီးပြုတ်ခဲ့တယ်အော်ဒီပုံရိပ်တွေမှာ arterial phase enhancement ရှိမယ် portal phase washout ရှိတယ်ဆိုရင် HCC ဖြစ်ကျွန်တော်တို့ debut နိုင်တယ်အထူးသဖြင့်ကင်ဆာအသေးကင်ဆာဖြစ်နိုင်ခြေများတဲ့နာတာရှည်အသေးရောင်လက္ခဏာရှိတဲ့လူတွေမှာဒီပုံရိပ်သဏ္ဍာန်တွေ့တယ်ဆိုရင်ကျွန်တော်တို့ HCC ဖြစ် debut နိုင်တယ်န
နောက်တစ်ခုကျွန်တော်နည်းငယ်ပြောခြင်းတဲ့အကြောင်းကတော့ဂျူမာမာကာဆေးအကြောင်းပါအထူးသဖြင့် alpha fetal protein လို့ခေါ်တဲ့ဂျူမာမာကာတစ်ခုပါသူကတော့အသေးကင်ဆာဖြစ်ရင်သူကသွေးထဲမှာစမ်းသပ်စစ်ဆေးလို့ရတဲ့ဓာတ်တစ်မျိုးပါဒီဟာကိုတော့ကျွန်တော်တို့ကdiagnosis အတွက်အထောက်အကူပြုတဲ့အနေနဲ့သုံးတယ်အထူးသဖြင့် treatment response evaluation ခေါ်တဲ့ကုသမှုပေးပြီးတော့ဒီကုသမှုကဘယ်လောက်ထိထိရောက်မှုရှိလဲဆိုတာတိုင်းတာမှုမျိုးမှာအဓိကအသုံးပြုပါတယ်ကင်ဆာကြိတ်အသေး small HCC တွေမှာတော့ဒီဟာကဒီ AFP ဒီ diagnosis ရဖို့အတွက်အထောက်အကူမပြုနိုင်ပါဘူးအဲ့အတွက်ခြုံပြီးတော့ကျွန်တော်ပြန်ပြောရမယ်ဆိုရင်အသေးကင်ဆာဖြစ်ကြောင်းဒီပြုဖို့အတွက်ဆိုရင်ဒီနာတာရှည်သေးရောင်ယောဂါရှိသူတွေအသေးချောက်ယောဂါရှိသူတွေမှာ contrast enhancity or dynamics MRI အဲ့ဒီဟာမှာ quadriphase CT ဆိုတာမျိုးကိုအထူးတလဲရိုက်ပြီးမှသိလာ sensitive ဖို့လိုတဲ့အကြောင်းပြောကြားလိုပါတယ်